မြန်မာနိုင်ငံမှာမရှိသေးတာဒီကလစနစ်ကစားတော့ခလေးတော်များကောင်းလေးတော်များလူငယ်တော်များကစားကြတယ်ဒါပေမဲ့ဒီကစားနည်းကဘာလဲဆိုတော့လူတိုင်းမသိကြဘူးမသိတော့ဒီပြောစရာဖြစ်လာတယ်ပေါ့နော်မိဘတိုင်းကလည်းမင်းဒါတို့ဘာကစားနာလဲကျမကြီးတော့ကောင်းတော့မှန်တယ်ဒါနဲ့ဆိုရင်ဘာလို့တိုးတက်မှာလဲဆိုရင်မိန်းကုံးတွေအများကြီးထုတ်လာတယ်ဖေရတဲ့ခါကျတော့မင်းဒီယာနဲ့ကစားနေတာကိုဘာဖြစ်နေသေးတဲ့စကားကထွက်လာသေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘက်ကဖေပြောလေကျွန်တော်ဘက်ကပို့ပြီးတော့ခွန်အားရှိလေပို့ပြီးစူးစမ်းပြကျင်စိတ်ကပို့ပို့ညံ့များလာတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကျွန်တော်ပြောနေကြတိုင်းပဲခြားနိုင်ငံကိုသွားပြီးတော့ပြိုင်မှကျွန်တော်ပြရကျွန်တော်ကုန်ငယ်ယူမလားဆိုတော့ကျွန်တော်စိတ်ကတွားပြီးတော့ပေါ့ထင်းမိတယ်ပေါ့မဲဆိုတော့ဒီကောင်ကစောရတဲ့အာသန်တွေကသူကလေးလူဆိုရနဲ့စောရတာဒီခန္ဓာကိုယ်ကတက်လုံကသူကလေးတွေးကြွေးပါကုန်ပိတ်သွားတာသူကအသက်ကိုအောင်းလိုက်ရတာအောင်းလိုက်တော့ဒီလေးရှူပေါက်ကမရှိတော့ဘူးမရှိတဲ့ကောင်ကတွေးရအကုန်ပိတ်သွားတဲ့အခါမှာခန္ဓာကိုယ်ရှိတဲ့ဒီပေါ်တော့ဒီကအောင်းကြောပေါ့အောင်းကြောတက်ဆောင်တဲ့အခါမှာတွေးရဒိုင်းနေရောက်သွားတဲ့အခါမှာမျက်နှာရအကုန်လုံးနီးရလာတာအနေရှိလာဆိုတော့အရင်ဘယ်လိုပြောမလဲပင်မန်းတဲ့အခါမှာသွားဆော်တယ်ဆိုရင်တော့နည်းနည်းအနေရောရှိတာပေါ့အနေရှိတာထက်ကောင်းတာဟာတွေအများကြီးရှိတယ်သူကခန္ဓာတစ်ခုပေါ်ပါလာမယ်အဲ့တော့ဒီပေါ်တော့တွေးပြန်အားဒီ hand stand ထောင်တဲ့ခါမျက်နှာနေလာခါကြရင်တွေးကြအားပြန်ကောင်းသွားတဲ့အတွက်လူကြောက်ရဲ့ခန္ဓာကိုယ်ကပို့ပြီးတော့ relax ဖြစ်တယ်။ဖြစ်တော့ခန္ဓာကမျက်နှာနေရဲသွားမယ်တွေးပိတ်လို့ခံစားသွားမယ်ဒါပေမဲ့ပြန်ပြီးတွေးဆင်းသွားခါကျရင်အရင်နေလို့ကောင်းတယ်။ဘယ်ရဝန္ဒနာပါသွားလဲဆိုတော့ကျွန်တော် TikTok နဲ့စပြီးတည်ရတာအာသာနီကို TikTok တည်ရပြီးကျွန်တော်ဒီကနေ့ပဲ class sense ဆိုတဲ့ဟာကို TikTok နဲ့စတည်တယ်။တည်ပြီးကျွန်တော် YouTube ခောက်တယ်။ YouTube နဲ့ကျွန်တော်လေ့လာတယ်နော်။နောက်ပြီး TikTok ပေါ်မှာစပြီးတော့ကျွန်တော်အဲဒန်ဆာအကမျိုးနဲ့ကတယ်ပေါ့တန်းပေါ်မှာအဲ့ရရင်စပြီးကျွန်တော်ဒီ class sense ဆိုတဲ့ဟာကိုစတင်ပြီးတော့တည်ရှိလာပြီးတော့စကားစားပေါ့နော်။ကျွန်တော်ကစားဦးလို့ဆိုမှနှစ်နှစ်ခွဲကျော်3နှစ်နေပါလောက်ပဲရှိသေးတယ်။3နှစ်တော့မပြည့်သေးဘူး။ဟိုဂျာတဲ့မှာအလုတ်ကိစ္စနဲ့နားလိုက်ရက်လိုက်နေပေါ့နော်ဟိုဟာနားလိုက်တဲ့အချိန်ကလိုက်အများကြီးဖြစ်သွားသေးတယ်။ဟိုပုံမှန်ကစားတာဆိုရင်ကျွန်တော်ဟိုဟာနှစ်နှစ်လောက်ပဲရှိအောင်မယ်။ပုံကစားပြစ်တာအချိန်ပေးပြစ်တာပေါ့နော်ကိုဗစ်ဖြစ်တဲ့ကာလမှာပဲကျွန်တော်ဆော့ပြစ်သွားတာ။ကျန်တဲ့ကာလမှာကျွန်တော်အလိုမျိုးပြတ်သွားတာတို့ဘာတို့ဖြစ်သွားတယ်အဲဒီဟာကိုအချိန်ပေးရမကစားခနိုင်ဘူးပေါ့နော်။အခုရပိုင်းကြမှာဒီဘောရာလေးပြုံးဘောရာလေးစုံလာတယ်ရန်ကုန်မှာပြန်ရောက်လာခါမှာနည်းနည်းလေးအချိန်ပြန်ပေးပြီးတော့ပြန်ဆော့လာဖြစ်လာတယ်ပေါ့။ကျွန်တော်တို့ဒီကစားနေရကြတော့ကျွန်တော်များတော့ဖြစ်ကျွန်တော်ဒီ body movement တွေတုံးတာပေါ့ကျွန်တော်တို့ဒီအနည်းငယ်ကျွန်တော်မိုးလို့ဆက်ချလို့ပဲပြောနေတယ်ကျွန်တော်ဒီဘားထဲမှာမှာစားတယ်ဒါမှမဟုတ်ကျွန်တော်ဒီဒေကြီးမှာပဲတိုင်ကစားလို့လည်းရတယ်အဓိကကျွန်တော်ဒီ muscle ရဲ့ strength တွေကောင်းမယ် stability mobility တွေဆိုတော့တော်တော်လေးရဲ့အစီအစဉ်သူကကျွန်တော်ကျန်တဲ့ height နဲ့မတူတဲ့ဟာပါလဲဆိုတော့သူကတော်တော်လေးကိုကျွန်တော်အချိန်ပေးပြီးလေ့ကျင့်ရတယ် movement နဲ့ကျွန်တော်အနည်းလေးများတယ်ဟောတခုခုထိခိုက်သွားပြီဆိုရင်ကျွန်တော် side မှာအရန်ပြဿနာဖြစ်လာတယ်ဒီ exercise ခုတော်တော်လေးလေးသူ့မှာဟို effective လေအရန်ဖြစ်တယ်ကောင်းကျိုးတွေလည်းဘယ်လိုဖြစ်ဖြစ်အများကြီးရှိတယ်။ဒီကတေးကြရဲကျွန်တော်တို့အဲ့ဒီကစားနေတယ်ကျွန်တော် strength ကြီးဒီ mobility endurance တွေ stability ကလုံးဝအောင်ကောင်းနေတာပေါ့နော်။အဲ့တော့ဒီဟာကိုဘာလို့အကိုတို့ဘယ်မှာတွေ့ပြီးတော့ဘယ်အချိန်မှစပြီးတော့ဆော့ဖြစ်တာလဲဘယ်လိုအကြောင်းဝါနာပါသွားဖြစ်တာဒါတွေပြောပါဦး။ဟုတ်အဓိကကတော့ခုနကကျွန်တော်တို့တင်းနေပါပေါ့ဒီရှိရဲ့ဒီဆရာတယောက်ပေါ့ဒီ coach new main တောင်းပေါ့။သူကတော့ဒီ class နဲ့ဆိုတော့အနေနဲ့ကတော့ဒီကဟိုအားဆိုင်ကြီးစိုးစားကြီးတော့လေ့ကျင့်လာတယ်ဒီကဟောသူတို့မှာကျတော့ကျွန်တော်တို့ဘယ်လိုပြောမလဲဘယ်လိုလဲပြန်ဝင်လဲပေါ့နော်သူကအဓိကကျွန်တော်တို့လောက်သွားတယ်ဒီဒီဒီမှာဆိုရင်ကျွန်တော်ဒီမှာဒီလမ်းနဲ့ပတ်သက်လို့ပြန်ဝင်ရင်မရှိပြန်ဝင်ရင်မရှိဘူးကျွန်တော်မှတ်တိုင်မရှိဘူးပေါ့ကျွန်တော်မာရှယ်ရဆိုလဲမာရှယ်အလျောက်ကျွန်တော်တို့မှာခွဲရရှိတယ်ဒီ body building ဆိုလဲ body building ကခွဲရရှိတယ်ပေါ့သူတို့မှာအလျောက်ခွဲမရှိဘူးခွဲရရှိလို့ခွဲလေးပေါ့ဟောတိတုတ်ဒီကျွန်တော်အမှန်တမ်းပြောရင်ကျွန်တော်တို့ကဟိုကျွန်တော်တို့ကဒီ team gorilla ဆိုပြီးတော့ fitness team ဖွဲ့ထားတယ်ဗျာဖွဲ့ထားတော့ကျွန်တော်တို့မှာ coach 5ယောက်ရှိတယ်မတူညီတဲ့နယ်ပယ်အားကစားနယ်ပယ်5ခုကနေပြီးတော့ကျွန်တော်တို့ဟို5ယောက်ပေါ့နော် professional 5ယောက်ကျွန်တော်အပါဝင်ပေါ့အဲ့ဒါကျွန်တော်ဆိုရင်အဲ့ဒီ team နဲ့မှာကျွန်တော်က martial coach ပေါ့နော်ကျွန်တော်ကိုနိုင်ကလည်းဒီအပြော်ရန်ပွဲတွေအများကြီးထိုးတာတာပေါ့နော်ဆိုတော့ဟိုဟာဒီဆရာဆိုလို့ရှိရင်လည်းသူက strength and conditioning coach ပေါ့ဆိုတော့အဲ့မှာဒီမျိုးမင်းထက်ဆိုရဲတယောက်ကသူက Alexander နဲ့ဆော့တာဆိုတော့ Alexander နဲ့ဆော့တယ်ဆိုတော့ okay ဆိုတော့ဘယ်လိုခေါ်မလဲသူနဲ့စလုပ်ကြည့်ပြတာပေါ့နော်အဲ့မှာအဲ့လိုပုံမှန်မျိုးပေါ့နော်ကျွန်တော်ဂျင်းတော့ဟိုဂျင်းတော့တလားဆော်ဘူးသေးတယ်ဂျင်းလားဆော်ဘူးတယ်ဂျင်းမှာဆော်ကုန်းတော့ဒီလိုပဲပေါ့နော်ခန္ဓာကိုယ်ကြီးထွားဖို့အတွက်ပဲထင်ပြီးတော့ပေါ့ဆော့ခဲ့တယ်ပေါ့ဒါပေမဲ့ဟိုဂျင်းကျတော့အလေးအများကြီးနဲ့ဆော့ခဲ့ကြတော့ကိုယ့်ရဲ့ဒီပေါ့နော်ဟိုဘလာကြီးလာမယ်ဟိုခန္ဓာကိုယ်နေလို့ကောင်းလာမယ်ထင်ခဲ့တာဒါပေမဲ့နောက်တနည်းနဲ့ထပ်ပြီးရှာတွေ့တာဒီကလစနစ်ကခန္ဓာကိုယ်ပို့ပေါ်ပါပြီးတော့လေလူဆော်ရနဲ့ဆော့တာဆိုတော့ဟိုဒီဂျင်းဆော့တာတဲ့အဲဒီပေါ့နော်ကလစနစ်ဆော့တာပို့ပြီးတော့ပေါ့နော်အိမ်မှာလည်းပဲအလွယ်တကူဆော့လို့ရတယ်ဂျင်းသွားစရာမလိုဘူးပေါ့နော်ဝက်ကောက်ကိုကိုဆော့တဲ့ဆော့တော့ထွင်းထွင်းလို့ရတယ်ပေါ့နော်ကလစနစ်ကအဲကြောင့်လို့ကျွန်တော်ကဒီကလစနစ်ကိုစတင်ပြီးဆော့ပြစ်သွားတာ
ကျင်းတော့အင်ဆော်ဘူးတလားတော့ဟုတ်ကျွန်တော်တို့အနေနဲ့ကတော့အဲကျွန်တော်တို့နေပဲမဟုတ်ဘူးတိုးတော့ကျွန်တော်တို့ကအဲဒါဒီကစားနေခုနဒီဆရာပြောသလိုပဲကျွန်တော်တို့ဟိုဒီကစားလာမှဥမာလက်ဝိတ်ကစားလာမှဆိုပေါ်တယ်ဗျာသူတို့တော့ကလေ့ကျင့်လို့ရှင်ပွဲထိုးနိုင်တယ်ပွဲရှိတယ်ကျွန်တော်တို့မှဒီကလက်ဆန်နဲ့မှကြတော့လေဘယ်လေ့ကျင့်နေရဒီကလူငယ်တွေကတတော်များကျွန်တော်ကြည့်ပြတော့ဟိုသူတို့တော့ကလေ့ကျင့်ပြီးတော့ပြိုင်ပွဲမရှိတော့အထိပ္ပယ်သိမ့်မရှိဘူးဖြစ်နေတယ်အခွင့်အလမ်းမရှိဘူးပေါ့ဆိုတော့ okay ငါတို့လောက်ကြမယ်တွဲလောက်ကြရမယ်ပေါ့နော်ဆိုတော့ကျွန်တော်တိုင်မင်းနဲ့ဒီ BBN အကိုနဲ့ကျွန်တော်တို့ ਨੇ ပူပေါင်းပြစ်သွားတာပေါ့ပူပေါင်းပြစ်ပြီးအကိုရေးကျွန်တော်တို့ဒီလိုလှုပ်ချင်တယ်ဆိုတော့ okay ညီငါတို့ဒီလိုလှုပ်ကြမယ်ဆိုပြီးကျွန်တော်တို့အဲ့လိုမျိုးလေးဟိုစလှုပ်ပြစ်သွားတာပေါ့အခုလိုပြိုင်ပွဲစလှုပ်မယ်ဆိုပြီးကျွန်တော်တို့ဟိုတရားဝင် announcement လုပ်လိုက်တာပေါ့နော်ဟော Calisthenic ကတော့ပုံမှန်ဒီမှာကတော့တိတ်ပြီးတော့အရင် development ဖြစ်သေးဘူးပေါ့နော်လူတိလည်းတို့စားတော့တည်နေပြီဒါပေမဲ့လူတိနည်းနည်းလေးလည်းနဲနေသေးတဲ့အတွက်ကြောင့်မလို့ပို့ပြီးတော့လည်း develop ဖြစ်နေခြင်းနေပေါ့နော်နောက်ပြီးတော့ဒီ King Corridor အဖွဲ့ဆိုတာကလည်းကျွန်တော်တို့တကယ်ဟိုတော်ရဲသူတွေပဲပေါင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကိုယ်နည်းတော့လက်တွဲလုပ်လိုက်မယ်ဆိုရင်တော့ဒီကစားပွဲကလည်းဘယ်လိုပဲဖြစ်ဖြစ်လေဟိုအတိုင်းအတာတစ်ခုတည်းအောင်မြင်သွားမယ် Classic ကိုလည်းလူတွေပို့ပြီးတော့တည်လာမယ်ဆိုရဲရွေးချက်နဲ့ပဲကျွန်တော်ပေါင်းပြီးတော့လုပ်ဖြစ်တာပါခက်ခဲရောတော်တော်များတယ်တော်တော်များတော်များဆိုရင်ကျွန်တော်ဒီပေါ့နော်ပြောမယ်ဆိုရင်ကျွန်တော်ရဲ့ဒီအင်အားစာကျွန်တော်ဒီကလဆန်ရဲ့စာစော်တုံးကအဖေအားစာတားမြစ်ခဲ့တာအဲ့လိုမျိုးပေါ့နော်ဟောနာစရာတော့ရှိတာနာစရာရှိမှလည်းကိုရောင်းအောင်လုပ်မယ်ဆိုရင်စိတ်နဲ့ပေါ့နော်အကျိုးစားခဲ့တယ်အဖေဆိုရင်မိဒါနဲ့ဘာလုပ်မှလဲအတမိုးကြောင့်လုပ်မှလားဘာမှလုပ်လို့မရဘူးတခြားဟာပြောင်းလို့မင်းအိမ်မနေရအလကစံကုန်ပြီအဲ့လိုပြောခံတဲ့အချိန်တွေအများကြီးဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘက်ကဒီအရုပ်ပေါ့ကိုကဝန္ဒနာပါလာပြီဆိုတော့ဖြစ်အောင်လုပ်မယ်နောက်ပြီးကြတော့မြန်မာနိုင်ငံမှာမရှိသေးတာဒီကလဆန်နဲ့ကစားတော့ခလေးတော်များကောင်းလေးတော်များလူငယ်တော်များကစားကြတယ်ဒါပေမဲ့ဒီကစားနေရဘာဆိုလူတိုင်းမသိကြဘူးမသိတော့ဒီပြောစရာဖြစ်လာတယ်ပေါ့နော်မိပါတိုင်းကလည်းမိဒါဘာကစားနာလဲစမ်းမိုင်းတော့ကောင်းတော့မှန်တယ်ဒါနဲ့ဆိုရင်ဘာလို့တိုးတက်မှလဲဆိုတော့မိကုန်းနေအများကြီးထုတ်လာတယ်ထုတ်လာကျွန်တော်ကလည်းပဲဒီအာသာနီလေးလာနေလူကြောက်ဆိုတော့မဖြစ်ဘူးငါရောင်းတက်တည်ပြမယ်ဒီနေ့ငါကဒီကစားနီနဲ့အသက်မွေးမွေးချောင်းတစ်ခုဖြစ်အောင်လုပ်မယ်ဆိုပြီးတော့အဖေကိုကျွန်တော်ဘယ်လိုပြောမလဲစိတ်ထဲကတော့ပြန်ပြောင်းမိတယ်ပေါ့နော်ကိုယ်တိုင်မပြောပြဘူးဆိုတော့မှဟိုဟာအဖေကကျွန်တော်တော့ဘယ်လိုပြောမလဲပန်းနိုင်ဆိုလည်းဟုတ်တယ်တွန်းပို့ပေးတာပေါ့နော်မိဘာလုံးမှလဲဒါနဲ့ဆိုဘာဖြစ်မှလဲအဲအဲ့လိုစိတ်ကိုရောင်းတွန်းသွားပြည့်ချိန်မှာကျွန်တော်ကဒါဘူးမှရောင်းအောင်လုံးမပြောက်ဘူးဆိုရင်ကျွန်တော်အဖေကကျွန်တော်ပြောစရာတွေကအများကြီးပိုဖြစ်တော့မှာဒါကိုကျွန်တော်တက်တည်ပြချင်တာပို့ပြီးတော့ပေါ့နော်ဒါကြောင့်ဒီအားကစားနေကျွန်တော်ဒီဇိုင်းမဲမဲနဲ့ပို့ပြီးလေ့လာဖြစ်လာတယ်ပို့ပြီးတွင်ကြုံဆော့လာဖြစ်တယ်အဲရန်ကုန်ရောက်တော့ဒီပေါ့နော်ကျွန်တော်တို့ဒီဂျင်းထွင်းနာကိုရှုံနဲ့ဆက်တွေ့တယ်အဲဒီမှာကိုမြင့်မြင့်ထွန်းနဲ့ဆက်တွေ့တယ်အဲကျွန်တော်တို့အခွင့်လန်းလေးတွေကပို့ပြီးတော့ပေါ့နော်လမ်းစာလေးပို့ပြီးရလာတယ်ရလာတော့ကျွန်တော် Google Classroom နဲ့မြန်မာနိုင်ငံပြိုင်ပွဲကြီးပထမဦးဆုံးကျင်းပဖို့အတွက်ကိုတုံးတော်သားပေါ့နော်စီလုံးနဲ့လိုက်ပြီးတော့ကျွန်တော်တို့တွေစူးစမ်းတယ်လိုက်ရှာတယ်စကားတွေအစစ်အစစ်ပြောရတယ်အဲ့ဒါကြတော့ကျွန်တော်ကစူးစမ်းတမ်းများတစ်ဖြည်းဖြည်းနဲ့အရာထင်လာပြီးတော့ကျွန်တော်ဆီကပြုံမိတယ်ပေါ့နော်ကျွန်တော်ရဲ့ဒီအကိုတွေကလည်းပဲသူတို့ကလည်းတောင်းအားပေးတယ်လို့မင်းဖြစ်နိုင်တယ်အဖက်ဖက်ကတောင်းအားပေးမှုကြောင့်လည်းကျွန်တော်ဒီလိုမျိုးဆော့တဲ့အာသာနီကိုမြန်မာပြည်မှာချက်ပြလာနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တကယ်လည်းပျော်ပါတယ်ခုဆိုရင်ပေါ့နော်ခုမြန်မာနိုင်ငံမှာပထမဆုံးကျင်းပမယ်ဖြစ်တယ်ပေါ့နော်ကလပ်ဆန်နဲ့ပြန်ပွဲကြီးကလေးလာပိုင်းမှာဆက်ဖြစ်တော့မှာဆိုတော့ကျွန်တော်အရင်ပြောတယ်ပေါ့နော်ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ဒီကလပ်ဆန်နဲ့ကစားတဲ့ညီကိုတွေအတွက်လည်းကျွန်တော်ကလမ်းကြောင်းတစ်ခုထပ်ဖွင့်ပေးလိုက်တယ်သူတို့လည်းပြောကျွန်တော်ကိုယ်တိုင်လည်းပြောရတယ်ပေါ့နော်အဲကြောင့်မလို့အားလုံးအိမ်မက်တွေတစ်ခုထပ်ပြီးတော့ပွင့်လာတယ်ပေါ့နော်ဒီအာကစားနည်းကိုလူငယ်တော်တော်များဗလိန်လာများတယ်အာသာနည်းမှာဆိုရင်မင်းတို့ဒီဟာကမင်းအာကစားမဆိုပါမြန်မာနိုင်ငံမှာကျွန်တော်တို့ကဟိုအာကစားလုပ်လို့ရှင်ဘာမှအခွင့်အရေးမရှိဘူးသူတို့ပြောတာမဟုတ်လားဆိုတော့လည်းဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါမခံညုံပြကျွန်တော်တို့မဟုတ်ငါတို့ဒါနဲ့ရည်တည်နိုင်တယ်ဆိုတာကိုအဓိကချက်ပြချင်တာဟုတ်ကဲ့အဲ့လိုပါဟုတ်ယုံကြည်ချက်ကတော့ပထမတော့ကိုယ်တိုင်စူးစမ်းရင်တော့တခုအောင်မြင်မယ်လို့အဲ့လိုမျိုးယုံကြည်နဲ့ဆော့လာခဲ့တယ်နောက်ပိုင်းထပ်ပြီးရောယုံကြည်လာတာကကိုယ်စူးစမ်းလာရင်နောက်ထပ်လူငယ်လည်းထပ်ပြီးရောစူးစမ်းလာမယ်ယုံကြည်ချက်ကထပ်ပြီးပွာလာကောနော်အဲ့လိုပွားလာပြီးတော့လူငယ်လည်းထပ်ပြီးရောဒီကလဆန်နဲ့ဆိုတဲ့အာသာနီကိုတွင်ကျင်သွားပြီဆိုရင်တခြားနိုင်ငံတွေကိုလည်းချက်ပြနိုင်လို့မယ်ဆိုတော့ကျွန်တော်ကယုံကြည်လာတယ်။အိမ်မက်ကတခုတစ်ခုထပ်ထပ်ဖြစ်လာပါတော့။ပထမတော့မြန်မာပြည်ထဲမှာနောက်ပြန်ကျွန်တော်ကနိုင်ငံခြားမှာထပ်ပြီးတော့ပြန်ကျင်တဲ့စိတ်တွေကတစ်ခါပါပေါ်လာတယ်။ဒါပေမဲ့ခက်တာကဒီအာသာနီကိုဗလိန်တာများပြီးတော့ဒီပံ့ပိုးမှုမရှိဘူးပေါ့နော်။ဒါကြောင့်ကျွန်တော်တို့ကအားငယ်ရတဲ့အပိုင်းအများကြီးရှိတယ်။ဒါကြောင့်ဒီအာသာနီကျွန်တော်တို့ပို့ပြီးတော့တိုးတက်အောင်လုပ်ချင်တယ်။သူများနိုင်ငံသွားပြီးတော့ဒီကလဆန်နဲ့ဝေါကတ်ဆိုပြီးနိုင်ငံတည်းရပြိုင်တဲ့အဲ့ဒီအထိကိုကျွန်တော်ကသွားကျင်တာ။အဲ့ကြောင့်လူငယ်တွေတကယ်ဝါသနာရှင်လူငယ်တွေကျွန်တော်လိုက်ပြီးစူးစီးတယ်သူတို့နဲ့လိုက်ပြီးစကားပြောတယ်သူတို့လည်းစူးစမ်းဖို့တည်းပြောတယ်အိမ်မက်ကစင်ငယ်ဖြစ်လာတာပေါ့နော်ပထမတော့မြန်မာပြည်နောက်ပိုင်းကျတော့ခြားနိုင်ငံသွားပြီးပြိုင်မယ်ဆိုတဲ့စိတ်ကပိုးပြီးပေါ်ဖွာလာတာပေါ့နော်ဒါကြောင့်လူငယ်တွေကျွန်တော်လည်းမှားတယ်ကျွန်တော်ကိုယ်တိုင်လည်းစူးစမ်းနေတယ်မင်းတို့ကိုယ်တိုင်လည်းစူးစမ်းမင်းတို့ကိုယ်တိုင်စကိတ်တွေပိုမြင့်အောင်လုပ်ပို့ပြီးတော့ကိုယ့်ရဲ့ strength ကိုပိုကောင်းအောင်လုပ်ထားအားလို့ချင်းနေကြရင်
ခြားနိုင်ငံကိုတွားပြီးတော့မြန်မာကိုစားပြုနဲ့တွားပြိုင်မယ်ဆိုတဲ့စိတ်ကလူတိုင်းအဲကျွန်တော်တို့ဒီဂရုထဲမှာပေါ့နော်စူးစိထားတဲ့စိတ်တက်လေးပေါ့ဗျာဟုတ်လုံးဝပေါ့နော်မဖြစ်နိုင်ဘူးဆိုစကားပုတ်ခတ်မှုကြောင့်ကျွန်တော်လုံးဝပေါ့နော်အားငယ်ပြီးတော့ဘာမှလှုပ်ချင်ကြခြင်းမရှိတဲ့အခြေအနေဖြစ်သွားတယ်အခုနောက်ပိုင်းကျတော့ကျွန်တော်ကိုယ်တိုင်ကဒီအားကစားနည်းနဲ့အတမွေးရောင်းပြုတ်တလို့ဖြစ်လာတဲ့အခါမှာပြန်ပြီးတော့အိမ်လည်းပေးနိုင်တယ်အိမ်ကလည်းပဲခွင့်ပြုတ်တစ်ခုရလာတယ်ပေါ့နော်အာစူးစားဒါပေမဲ့တစ်ခါကျတော့ဖေးရတစ်ခါကျတော့မင်းဒီအားနဲ့ကစားနေတာကိုယ်ကဘာဖြစ်နေသေးတဲ့စကားထွက်လာသေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘက်ကဒီပေါ့အဖေပြောလေကျွန်တော်ဘက်ကပို့ပြီးတော့ခွန်အားရှိလေပို့ပြီးစူးစားပြကျင်စိတ်ကပို့ပို့များများလာတယ်ပေါ့နော်ဒါကြောင့်အာကျွန်တော်ကျွန်တော်ပြောနေတာအတိုင်းပဲခြားနိုင်ငံကိုတွားပြီးတော့ပြိုင်မှကျွန်တော်ဖေကကျွန်တော်ဂုံမဲယူမလားဆိုတော့ကျွန်တော်စိတ်ကတွားပြီးတော့ပေါ့ထင်းအမိတယ်ပေါ့ကိုဖြစ်ချင်နေပေါ့နော်အိမ်မထဲကအိမ်မတစ်ခုထပ်ဖြစ်လာတာဆိုတော့တော်တော်ကြီးကိုပြောတာကျွန်တော်နဲ့ပြောနေတာအတိုင်းပဲကျွန်တော်ရဲ့အကိုရောကျွန်တော်အကိုရောအကုန်လုံးပြောကြတယ်နောက်တော့ကျွန်တော်ရဲ့အတင်းသားတွေရောအကုန်လုံးပြောကြတယ်ညီကိုပေါ့နော်အတင်းသားဆို group ဖွဲ့တာအတင်းသားတွေအကုန်လုံးလာတယ်သူလည်းပြောကြတယ်ဘာကြောင့်လဲဆိုတော့ဒီကစားနီးကမရှိသေးတဲ့အတွက်ပြိုင်မွေးမရှိသေးတဲ့အတွက်လုံနိုင်သွားပြီဆိုတဲ့အခါမှာသူတို့ဘက်ကတော်တော်လေးပြောတယ်ကျွန်တော်ကိုယ်တိုင်ဆိုရင်တော့ပြောမနေနဲ့ဗျာအတိုင်းမသိစကားတော့ပြောစရာမရှိတော့ဘူးအဲ့လိုမျိုးပြောတယ်မဟုတ်ဟိုဟာပြောမှဆိုပြန်မွေးလက်ခံသွားပြီဆိုပြောတဲ့အခါမှာအိတ်တောင်မေးလို့မရဘူးအဲ့လိုမျိုးဖြစ်သွားတယ်ပေါ့နော်ညာဘက်လက်မောင်းစစ်ကိုကျွန်တော်လုံချင်းနဲ့ဟန်ချက်လွဲသွားတဲ့အခါမှာဖြစ်သွားဒါပေမဲ့လူငယ်တဘာဝမူလာမသိဘူးခဏလေးတော့ပြန်ပြောက်တယ်ဟိုဟာကျွန်တော်ဒီအားဆိုဘာမှလုံးလို့မရပုတ်ချက်တောင်ထိုးလို့မရတဲ့အခြေအနေတွေဖြစ်သွားပြီလေအာတို့ပဲဒီအသားတစ်ခုကိုရင်းနှီးပြီဆိုရင်တော့ကိုကစကင်းမြင့်မြင့်စူးစမ်းမယ်ဆိုတော့ဂျင်းတွေပေါ့တကူကတော့အထီးကိုင်းကလုံးဝရှိတယ်မရှိဘဲတော့မနေဘူးရှိတယ်အဲတန်းပေါ်ကပြုတ်ကြတာတို့ဒီလက်ကအစ်စ်တွေပါရောင်သွားတာတို့ဖြစ်တယ်ဒါပေမဲ့ကိုကိုပြန်ပြီးတော့ကာပါပြန်ယူရတာပေါ့နော်ယူပြန်တော့အဲဖြစ်သွားတဲ့ injury ကိုဖြည်းဖြည်းပြန်ကုတယ်လူငယ်တစ်ပါးကတော့လောကျခွန်အားကောင်းတာဆိုတော့ခဏလေးနဲ့ပျောက်တယ်ပေါ့နော်အဲဒါပေမဲ့အသက်ကြီးဝိုင်းလဲအယူစစ်တွေတန်မာနေဦးမှာပဲဖြစ်တော့ခဏမှဖြစ်သွားတဲ့မဆေကအရန်ကောင်းတယ်ပေါ့နော်အခြေတို့ဖြစ်သွားပြီမဲ့ပြန်ကာပါပေးတဲ့ဒီပေါ့နော် strength တော်တော်ကောင်းတယ်ပေါ့နော်ဒီရနဲ့မဲ့ကျွန်တော်ဒီဇိုင်းမဲ့သွားမှာသွားမယ်ဆိုတော့ကကျွန်တော်ကတချို့ပန်းနိုင်ရတော့ဟာသွားရင်တော့ senior club တွေအများရှိတာပဲသွားမလို့မသွားလို့ရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့တော့အဲ senior club တွေကိုနင်းပြီးတော့ပဲတောက်လျှောက်သွားမယ်အဲဆိုကိုဖြစ်ကျင်တဲ့ရေမှန်းချက်ကတော်တော်ကြီးဟာများသွားများတယ်ဆိုတော့တခြားနိုင်ငံထိအောင်သွားပြိုင်မယ်ဆိုတဲ့စိတ်ကြီးကဝင်နေရဲဆိုတော့ကျွန်တော်ဒီအရောပဲကျွန်တော်ဇွဲလုံးရမလျှော်ဘူးကျွန်တော်ဆုံးဖြတ်ချက်တကူထားတာကကျွန်တော်တေးမလျှော်မယ်တေးမလျှော်မယ်အဲ့လိုဆုံးဖြတ်ချက်ကျွန်တော်လုံးဝထားတာဟာမဖြစ်ဘူးဆိုရင်တော့မှဒီအာသာနီကဒီလိုရှိပါလားဆိုတဲ့ဟာကိုတက်တည်တကူတော့တက်တည်ပြတယ်ဒီကတော့ဟိုကျောင်းကတကူကလည်းယူသွတ်မှဖြစ်တာလေနော်ယူသွတ်မှဖြစ်တာဆိုတော့ကျွန်တော်တို့ဟိုဒီတိုင်းမဲ့ယူသွတ်တယ်ကြာဒီကကျွန်တော်ကလူငယ်ဖြစ်တယ်ပြီးရင်ကျွန်တော်ပြောခဲ့သလိုပဲစွန့်စားရတာကျွန်တော်တို့ကကြိုက်တယ်ရတဲ့ risk ရှိတယ်ရှိတဲ့ risk ကိုကျွန်တော်တို့ယူမယ်ကျွန်တော်တို့ဘက်ကအကောင်းဆုံးချပြမယ်အဲ့ဒီအတွက်ကိုလည်းကျွန်တော်ယုံကြည်ရှိရတယ်ကျွန်တော်တို့ဟိုအမားအနောင်မှာအမားနေဝမယ်လို့ထင်တယ်ပေါ့နော်အဲသူတို့ဆိုရင်ကျွန်တော်ဒီ class နဲ့ဆိုလို့ရှိရင်လုံးဝဟုတ်ပြားမြန်မာနိုင်ငံမှာတိုးတက်ကအလုပ်ကံရမရှိသလောက်ပဲ။ဉာဏ်ပြောရလို့ရှင်။ကျွန်တော်တို့ဆိုရင်လက်ဝိတ်ထိုးတယ်။ဒါပေမဲ့ကျွန်တော်တို့ကလက်ဝိတ်ထိုးရမယ်ဘယ်ချိန်ဘလို့နားဝရမယ်မသိဘူး။အဲသူတို့ဆိုလည်း trainer ပဲ။ဘယ်ချိန်ဘလို့နားရမယ်မသိဘူး။ဆိုတော့ကျွန်တော်တို့အနောက်မှာ backup လို့လောက်ရတယ်။ဘာတွေလောက်ရတယ်ဆိုတော့ဗာစီပွားရေလောက်ရတယ်ဆိုတော့ကျွန်တော်တို့ကချိန်တွေမှာပြန်ပြရတယ်။အဲကျွန်တော်တို့လို့ရှင်လက်ရှိမှာချိန်တွေမှာကျွန်တော်ပြနေတာပေါ့နော်။ class ဒီ CR တို့လည်းအဲ့လိုပဲ။ဒါကြီးသူတို့လည်းအဲ့လိုပဲ။အခုအဲ့လိုပဲလိုက်ပြနေတာ။အဲဘယ်လိုခေါ်မလဲကျွန်တော်တို့ရဲ့ဒီနောက်ထပ် professional တခုထပ်ပြီးတော့ကျွန်တော်တို့ backup plan အနေနဲ့ထားတာအဲ့လိုမှမထားဘူးဆိုရင်ကျွန်တော်တို့အတွက်အဆင်မပြေဘူးပေါ့နော်အဲအခွင့်အလမ်းလည်းနည်းသေးတာ ਉਹ ဒါတော့မှကျွန်တော်တို့အခွင့်အလမ်းများသေးရဲ့ level ကအဲသူတို့ဆိုရင်လုံးဝမရှိဘူးကျွန်တော်တို့အနေနဲ့ဥမာခုနကအခုပြောသလိုပေါ့ဒီ covid ကာလမှာကျွန်တော်အလုပ်တွေနားလိုက်ရတယ်အခွင့်အလမ်းတွေဟိုမရှိတော့ဘူးနော်အဲ့လိုမျိုးတွေ့တော့နောက်ကောင်ကုန်ကုန်ပြောရင်ကျွန်တော်တို့တွေကိုယ်တိုင်တော့မှအဲ့လိုစိတ်မျိုးတွေဖြစ်ခဲ့မယ်အမေအခါကလေး training လုပ်နေတာဘာအတွက်လုပ်နေတာလဲသိဘူးပေါ့သူလည်းအဲ့လိုကျွန်တော်လည်းလုပ်ပြီးရက်တီကြတယ်အဲ့လိုဒါမှမဟုတ်ကျွန်တော်ရတဲ့အားကိုပြန်ယူပြီးတော့ကျွန်တော်အကောင်းဆုံးတော့ပြန်လည်ပြီးတော့ရုံးထားကြတယ်ကျွန်တော်ထိုင်ဟိုလဲကြသွားလို့ထိုင်နေတယ်ကျွန်တော်ထိုင်နေမှာသူ့မှာကျွန်တော်အကောင်းဆုံးတော့ကျွန်တော်ပြန်ထားကြတယ်ဘယ်လိုပြောပြပါလဲmotivation ပါ motivation ပေးချင်တာကတော့အိမ်မက်တယ်ရှင်ဆက်ပြီးရောက်ပါအားမငယ်ပါနဲ့အားရဆိုတော့ကိုအိမ်မက်ရှိနေမှာပန်းနိုင်ရှိနေမှာကိုရဲ့ဒီပေါ့နော်ဖြစ်တည်မှုလားလက်ခံလို့ရမှာပြောချင်တာကတော့ကိုဝန္ဒနာပါတဲ့ဟာကိုရအောင်လုပ်ပါလမ်းမပြောက်ပါနဲ့အဲကျွန်တော်အဲ့ဒါပဲမှားခြင်းပါတယ်လူငယ်အနေနဲ့ဟိုလူငယ်မမဟုတ်ပါဘူးဘယ်အလုပ်မဆိုပေါ့နော်ကျွန်တော်တို့တစ်ခါတလေလုပ်နေတယ်လုပ်နေတဲ့အချိန်မှာကျွန်တော်ယုံကြည်ချက်တွေညော့ပြီးတော့ကျွန်တော်တို့ဟိုစွန့်လွတ်လိုက်ချင်တာတွေစွန့်လွတ်ချင်တဲ့စိတ်ဖြစ်တာတွေရှိရကျွန်တော်တို့ဆိုရင်တဲအိတ်တွေထိုးနေတာတစ်ခါတလေပွဲမရှိဘူးပွဲမရှိတော့ငါတို့ဘာကြောင့်လောက်ချွေးထွက်ခံပြီးတော့တဲအိတ်တွေထိုးနေရတယ် training နဲ့စင်းနေရတယ်မဟုတ်ဘူးဗျတကယ်တော့ဟိုအဲ့လိုစိတ်ဖြစ်တာမားတယ်လုံချက်ကိုခဏခဏမှမှထားရမယ်ဒီစောက်ကမယ်ကိုယုံကြည်တဲ့အတိုင်းဆက်လျှောက်ပြောချင်တာတော့ဒါပဲပေါ့နော်ယုံကြည်တဲ့အတိုင်းဆက်လျှောက်ပါဒီနေ့မှာတော့ဖြစ်လာမှာပါအဓိကလုံနေဖို့ပဲဗျာလူတယောက်ကလေဘယ်လုံးမဆိုပြတ်သွားလို့ရှိရင်ကျွန်တော်တို့ကအခွင့်အလမ်းလည်းမရှိဘူးဘာမှလည်းဖြစ်လာမှာပေါ့အဓိကအမြင်နဲ့လုံနေနေရာတနေရာတော့